တငယ်ချင်းများလုံးမဲမိမှာပါ JMV ကနေခြေစိုးလိုက်ပါတယ်ဒီနေ့တင်ဆက်ပေးတော့မယ့်ဇာတ်လေးကတော့ Pass in the Love Way ဆိုတဲ့ဇာတ်ကားကောင်းလေးပဲဖြစ်ပါတယ်ဇာလိုက်ရဲဆမတော့ကဘာမီဘော်ကိုထူးဆန်းတဲ့မျက်တောင်ကြီးတလုံးကပြောကြလာခဲ့ပါတယ် အဲဒီကြယ်လုံးကြီးဟာလူသားတွေမရှိတဲ့မရဏတောဥကြီးရဲ့ကိုဝင်သွားခဲ့ပြီးတော့လူချင်းတဲ့သတ္တခွကိုပြစ်အောင်ဖြေးစီပေးနိုင်နေဆိုပြီးတော့လေကောလာဟာလာတွေရှိပါတယ်။သုတောင်းပြည့်ကျဲရဲ့အကြောင်းကိုကြားတဲ့လူသားတွေကလည်းသူတို့လူချင်းတဲ့သုကိုတောင်းဖို့အတွက်မရဏတောဥကြီးတဲ့ကိုတွားခဲ့ကြပေးမယ်။ဘသူကမှအသက်ရှင်လေးပြန်မထွက်လာနိုင်ကြပါဘူး။ဒီကြောင့်တွေကလွန်ခဲ့တဲ့၆နှစ်တုန်းကဖြစ်ပျက်ခဲ့တဲ့ဒဏ္ဍာရီလာတင်းတင်းပုတ်တာဖြစ်ပြီးတော့အခုချိန်မှာလူတွေကသုတောင်းပြည့်ကျဲကြီးရဲ့အကြောင်းကိုတောင်းမနေကြကြပါဘူး။တောဥကြီးရဲ့နိမမှာတော့ဒေမာလို့ခေါ်တဲ့အမျိုးငယ်လေးတစ်မျိုးရှိပြီးတော့ ကျ speaker, Now, Por, ians, to to so, ွန်တော်တို့ရဲ့အဓိကသက်ကောင်ဖြစ်တဲ့ဘုဖနနဲ့ချောင်းလေးဘတ်ကိုအရင်မှတွေ့မြင်ရပါဗတ်ကမြို့သူမြို့သားတွေအတွက်အခမ်းနာတဲ့ပါတီပွဲတစ်ခုကိုကျင်းပပေးနေခဲ့ပြီးတော့ဘုဖနနဲ့ချောင်းလေးရှိနေသေးဆိုရင်တူတို့ရဲ့မြို့မှာဗားအနေအမှမကြောက်ရွံ့เสียရဘူးဆိုပြီးတော့လည်းပြောနေခဲ့ပါဗိုက်ရပြောစကားတွေကိုယုံကြည်တဲ့မြို့သူမြို့သားတွေကလည်းပါတီပွဲမှာအပြက်ကဲနေကြကြပြီးတော့တူတို့အခုရောက်နေတဲ့နေရာကိုတောင်တတိမှထားမိကြကြပါဘူးအမှန်တကယ်တော့ဘတ်ပါတီပွဲကျင်းပနေတဲ့အင်ကြီးဟာမြို့တော်ဝင်တစ်ယောက်ရဲ့အိမ်ဖြစ်ပြီးတော့သူမျိုးတက်သွားတော့မှဘတ်ကအပိုင်စီးထားတာပဲဖြစ်ပါတယ်ဒါပေမဲ့ဘတ်တို့ပါတီပွဲကျင်းပနေတဲ့နေရာမှာပဲမြို့တော်ဝင်ကပြန်ရောက်လာခဲ့ပြီးတော့ သူရဲ့အိမ်မှာဖြစ်ပျက်နေတဲ့အရာတွေအလုံးကိုလည်းမြင်သွားခဲ့ပါတယ်အိမ်ထဲမှာရှိနေတဲ့မျိုးတော်ဝင်ရဲ့အသုံးဆောင်ပစ္စည်းတွေနဲ့သူ့ရဲ့အဖို့ဒဏ်ရထားတွေကိုပါတီရောက်လာတဲ့သူတွေအလုံးကဆိတ်ကြယူနေတာကိုလည်းမျိုးတော်ဝင်ကတွေ့သွားခဲ့ပါတယ်ဘဖနဲ့တဲ့ကြောင်လေးဘတ်ကိုလည်းမျိုးတော်ဝင်ကစားတင်ဖန်စီခိုင်းခဲ့ပြီးတော့သူ့ရဲ့ကိုယ်ပိုင်ပစ္စည်းတွေကိုဖြတ်စီမှုနဲ့အချုပ်ထဲထည့်ပြမယ်ဆိုပြီးတော့လည်းပြောနေခဲ့ပါတယ်ဘတ်ကားကပါတီပွဲတွေကနေစားတင်ထွက်ပြေးခဲ့ပြီးတော့သူ့ကိုယ်လိုက်ရောက်ဖန်စီတဲ့အဆောင်တွေကိုလည်းပြန်လဲခုခံတိုက်ခိုက်ခဲ့ပါတယ်ဒဲမာမျိုးကြီးရဲ့တဖက်မှာရှိနေတဲ့အီယာမကျောင်းတုံးလူသားကြီးက ပါတို့ကျင်းပနေတဲ့ပါတီပွဲရဲ့ဆူညံသံကြောင့်노ထလာခဲ့ပြီးတော့မျိုးတော်ဝင်ရဲ့အိမ်ရှိရာကိုလည်းထမှန်ရောက်ရှိလာခဲ့ပါရင်ကျောက်တုံးလူသားကသူ့ရဲ့အေယာမလက်ကြီးထင်းနဲ့မျိုးတော်ဝင်ရဲ့အိမ်ခေါမိုးကိုဖွင့်ချနေခဲ့ပြီးတော့ပါတီပွဲမှာရှိတဲ့လူတို့ချို့ကိုလည်းဖမ်းခေါ်သွားခဲ့ပါရင်ဗပနနဲ့ကျောင်းလေးဘကကျောက်တုံးလူသားကြီးဖမ်းသွားတဲ့မြို့သူမြို့သားတွေကိုကယ်တင်ပေးဖို့အတွက်အစတင်စုံစမ်းခဲ့ပြီးတော့သူ့ရဲ့ခုံပြကျော်လာစကီးတွေကိုလည်းထုတ်သုံးပြခဲ့ပါရင်ဒဲမာမျိုးလေးကိုအထိတ်တလန့်ဖြစ်အောင်လှုပ်တဲ့ကျောက်တုံးလူသားကြီးကိုလည်းဘက်ကပြညာပေးခဲ့ပြီးတော့အားလုံးရဲ့ရှေ့မှာပဲအနိုင်ယူပြခဲ့ပါပါရင်ဒါပေမဲ့ဘရဲ့အပေါ်ကိုခေါင်းလောင်းကြီးတစ်ခုကပြုတ်ကျလာခဲ့ပြီးတော့အဲ့ဒီနေရာတင်မှာပဲထမှန်တည်မိသွားစေခဲ့ပါ အပြည့်အဝညှိုးလာတဲ့အခါမှာတော့မျိုးရဲမှရှိတဲ့ဈေးကန်တကန်းကိုရောက်နေခဲ့ပြီးတော့သူကကုသပေးတဲ့ဆရာဝန်ကလည်းဘတ်နုံနိုးချင်းမှာတတိပိစကားကွန်ပြောခဲ့ပါတယ်။ကျောင်းလေးအလုံးမှအထက်၉ချောင်းပါတယ်ဆိုတာမှပဲ။အခုဘတ်မှာအထက်၃ချောင်းပဲကျန်တော့တယ်ဆိုတဲ့အကြောင်းကိုလည်းပြောပြခဲ့ပါသေးတယ်။အရင်လားတုန်းကဗပနက်ကျောင်းလေးဘတ်ဟာသူစီမှရှိနေတဲ့အထက်၈ချောင်းကိုမလိုဘဲဆုံးရှုံးခဲ့တာဖြစ်တာကြောင့်နောက်ထပ်ဘယ်တော့မှပြသနာမှရှာဖို့တော့လဲဆရာဝန်ကြီးကတတိပေးနေခဲ့ပါတယ်။ဒါပေမဲ့ဘတ်ကဆရာဝန်ကြီးရဲ့ပြောသက်ကားတွေကိုလုံးဝနားမထောင်ဝဲနေတဲ့ သူကနာမည်ကျော်ဗိုလ်ဖက်နဲ့အောင်ဖြစ်တာကြောင့်မို့လို့ဘာမှစိတ်ပူစရာမလိုဘူးလို့တောင်းပြန်ပြောခဲ့ပါဗျာ။ဆရာဝန်ကြီးကအပအနာယူလို့ရအောင်လိပ်စာတစ်ခုကိုထုတ်ပေးခဲ့ပြီးတော့ဆင်းညင်လာပြီးဆိုရင်သူလမ်းညွှန်ပေးတဲ့နေရာကိုဖြစ်အောင်သွားပါဆိုပြီးတော့မှာခဲ့ပါဗျာ။ယနေ့တော့ဒီမှာအပဟာအရေးအဆံတစ်ခုထဲမှာဝင်ထိုင်နေခဲ့ပြီးတော့အချိန်ဖောက်ထားတဲ့ Note တစ်ခွက်ကိုမှာတောင်းနေခဲ့ပါဗျာ။သူကလူများသည့်တဲ့ဗိုလ်ဖက်နဲ့အောင်ဖြစ်တာကြောင့်မို့လို့ဘာကိုမှကြူးဆိုင်မှာမဟုတ်ဘူးလို့ပြောနေခဲ့ပြီးတော့အခုချိန်ရင်သူ့ကိုတင်မင်းကလာခေါ်ရင်တောင်းပြန်ပြီးရေပြားလိုက်အောင်ပဲဆိုပြီးပြောနေခဲ့ပါဗျာ။ တို့ဒီမှာပဲသူရဲ့ဘေးနားကိုအနှိုင်းအောင်ဝေ့ဆုံဝေ့ထားတဲ့မြေခွေးတောင်ကရောက်ချီလာခဲ့ပြီးတော့ဘက်ကိုဖမ်းဝန်းထုတ်ထားတဲ့ဆာရွက်ကိုလည်းထုတ်ပြခဲ့ပါတိုင်းသူကအချားမျိုးကားနေလာတဲ့မော်စူတရအဖြစ်ကြောင့်ဘက်ကိုပြပြနေခဲ့ပြီးတော့မကြခင်ဘောဖနနဲ့အကြောင်းလေးဟာငရေပြီကိုရောက်တော့မယ်ဆိုတဲ့အကြောင်းကိုလည်း၆လန့်ပြောဆိုနေခဲ့ပါတိုင်းဆရာဝန်ကြီးမာတာတဲ့သတိပေးချက်ကိုလည်းဘက်ကမိသွားခဲ့ပြီးတော့သူ့ကိုလိုက်ရောက်စကားပြောတဲ့မြေခွေးကိုလည်းအရက်ဆိုင်ထဲမှာပြန်ပြီးတော့တခတ်ခဲ့ပါတိုင်းဘက်ရဲ့ဓာထုတ်ချက်တွေကိုလည်းမြေခွေးကအသာလေးရှောင်ပြနေခဲ့ပြီးတော့သူ့ရဲ့အနီးအောင်မျက်လုံးကြီးတွေကလည်းခေါင်းဆိုးအောက်ကနေထွက်ပေါ်လာခဲ့ကချက်ချင်းပဲဘက်ကိုပြန်ပြီးတော့တခတ်ခဲ့ပါတိုင်းမြေရောက်သားကအရက်ဆိုင် မြေခွေးပုံစံကအပတ်တဆက်လာပေါ်မြနေတာကိုလည်းတတိထားမိသွားခဲ့ပါရယ်ကမကောင်းဆောင်နေပဲပန်းစာမြေခွေးရဲ့လက်ချောင်းနဲ့အောက်ကိုလဲချထားခဲ့ပြီးတော့သူ့မြဲခိုင်ဆောင်ထားတဲ့ဓာလေးကလည်းအဝေးကိုလှည့်ဆင်းသွားခဲ့ပါရယ်မြေခွေးဟာသူ့ရဲ့ပါဇက်ကနေကြောက်စရာကောင်းတဲ့လေးချွန်တန်ကြီးတစ်ခုကိုထုတ်ချွန်နေခဲ့ပြီးတော့ ဘယ်မှာနေလဲကြောင်လေးဟာဒီနေ့တရားလေးမြဖြစ်ကြောင်းကိုလည်းချင်းချောင်းပြောဆိုနေကြပါသေးတယ်။လေကျုံတန်းကိုကြားလိုက်ရတဲ့အခါမှာတော့ဘတ်ဆယ်မတိသေးတဲ့မှာရှိတဲ့အကြောင်တရားတွေကဖျက်ပွားလာခဲ့ပြီးတော့ကြံမိကြံရလောက်ခက်လိုက်တာ။အရက်ဆိုင်တွေကနေလည်းအဝေးကိုထပြေးသွားခဲ့ပါတယ်။ဘတ်ဆာက2ပတ်တစ်ချောင်းလုံးမှာဘယ်သူ့ကိုမှဒီလောက်ထိမကြောက်ခဲ့ဘူးပါဘူး။ဒါပေမဲ့အသက်တစ်ချောင်းမဲ့ကြံတော့တဲ့အတွက်ဘတ်ဆာဟာသူသက်ရှင်ဖို့ကိုပဲရွေးချယ်ခဲ့လိုက်ပြီးတော့အနီးနားမှာရှိနေတဲ့တအုပ်ကြီးတဲ့ကိုလည်းဝယ်ပြီးပြုံခဲ့ပါသေးတယ်။ဆရာဝန်ကြီးပြေးလိုက်တဲ့လိပ်စာကုတ်ကိုလည်းပြန်ထုတ်ကြည့်ခဲ့ပြီးတော့ တူရဲ့ဘွားကဒီလိုဖြစ်နေတာတဆရဲ့အနားယူလိုက်တာကပိုကောင်းမယ်ဆိုပြီးတော့သူကိုယ်သူပြန်ပြောနေခဲ့ပါတယ်။ဒီလိုနဲ့ပဲပတ်သာသူရံကိုတံပိုးထားရတဲ့ဘဖနှနဲ့ငှမွေးအုပ်ထုတ်ကိုအမြင်ချင်းတစ်ခုထဲမှာမြှောက်နှောင်ခဲ့လိုက်ပြီးတော့ဆရာဝန်ကြီးလမ်းညွှန်ပေးလိုက်တဲ့နေရာကိုလဲထွက်လာခဲ့ပါတယ်။ပາຍရောက်သွားတဲ့နေရာလေးကတော့ကြောင်ထင်းထင်းကြီး၊ဂေဟာအသေးလေးတစ်ခုဖြစ်နေခဲ့ပြီးတော့ Fashion ဖြစ်တဲ့မြို့သူမြို့သားကြီးကလဲဘတ်ကိုအထဲခေါ်တင်ခဲ့ပါတယ်။အိင်းနေမှာလဲသူ့လူမျိုးအနာကက်ပြောက်နေတဲ့အကြောင်းဒီအများကြီးကရှိနေပြန်ခဲ့ပြီးတော့မြို့သူမြို့သားကြီးကဘတ်ကိုရေချိုးပြေးပြီးပုံစံအစ်ပြောင်းပြေးခဲ့ပါတယ်။အစားဘိုင်းမှာတော့ဘတ်ဟာဒီနေရာနဲ့ပတ်သက်ပြီးအတော်လေးကိုစိတ်နောက်ရဖြစ်နေခဲ့ပြီးတော့အားလုံးကလဲအကြောင်းရဲ့ဗီဇတွေတိုင်းမဲ့မတည်မတံ့ပြုမှုနေထိုင်နေခဲ့ကြပါတယ်။ဒီလိုနဲ့ပဲရက်ဒီလာတွေဟာပြောင်းလဲသွားခဲ့ပြီးတော့ဘတ်ကလဲအခြားအကြောင်းတွေလူမျိုးအိမ်မဲစားမဲပဲသိတဲ့အကြောင်းတကောင်အဖြစ်ကိုပြောင်းလဲသွားခဲ့ပါတယ်။ ပတ်ထသွားပြီးတဲ့နောက်မှာတော့တဲမားမြုပ်လေးကိုနောက်ထပ်မော်ဆိုးတွေကထပ်မံရောက်လာခဲ့ပြီးတော့ဒီကြါမှာတော့ဝိုင်းဝင်းကြီးတုံး गांव နဲ့မြို့တိမိငယ်လေးကိုတီတို့ရဲ့မိသားစုလေးပဲဖြစ်ပါတယ်သူတို့တွေကပြောင်းဆုံသွားတဲ့ဘဖနဲ့တဲ့အကြောင်းကိုအသေးဒန်လိုက်ရှာနေခဲ့ကြပြီးတော့သူစန်းတဲ့အလောက်တခုကိုလောက်ခိုင်းမလို့ပဲဖြစ်ပါတယ်မြို့တိမိကြီးအုပ်ချုပ်တဲ့အကြောင်းကြရာထဲမှာတော့အရာအလုံးကပုံမှန်တိုင်းဖြတ်တန်းနေခဲ့ကြပြီးတော့ဘက်ကလည်းအခြားကြောင့်လေးလိုမျိုးနေလာကြသွားခဲ့ပါတယ်တနည်းမှာတော့သူရဲ့မိနာကိုအကြောင်းရောက်ဆောင်ထားတဲ့ခွေးလေးပါပီကရောက်လာခဲ့ပြီးတော့ပန်းနဲ့အတူကြောင်သားလေးကိုစားနေခဲ့ပါတယ် ပါပီကကစကားပြောလိုက်တဲ့ပက်ကိုတည်ထားမိသွားခဲ့ပြီးတော့သူ ਨੇ တကယ်ချင်းလောက်ရအောင်ဆိုပြီးပြောလာခဲ့ပါဗါရဲအမှန်တကယ်တော့ပါပီကလူတွေမလို့ချင်းလို့စွန့်ပစ်ထားတဲ့ခွေးတောင်ဖြစ်ပြီးတော့အခုလိုမျိုးအเจ้าပုံစံဟန်ဆောင်ပြီးမြို့သူမြို့သားရဲ့အိမ်မှာကတ်နေရတာဖြစ်ကြောင်းကိုလည်းပြောပြခဲ့ပါဗါပီရဲ့ခွေးမိသားစုကတော့သူ့ကိုရုပ်ဆိုးလို့ဆိုပြီးငယ်စဉ်ကတည်းကပြစ်ထားကြတာဖြစ်ပြီးတော့ပက်ကလည်းသူ့ရဲ့나진တရာအိတ်တွေကြောင့်ကိုဟာသားလုပ်ပြီးတော့ပြန်ပြောပြနေခဲ့ပါဗါပီကいやအလုံးကိုအကောင်းမြင်စိတ်ထားတဲ့သူဖြစ်တာကြောင့်မို့လို့အခုလိုမျိုးစိတ်လက်ကြနေတဲ့ပက်ကိုလည်းအားပေးစကားပြောခဲ့ပါဒါပေမဲ့ပါပီရဲ့လေရည်တွေကပက်ကိုအားပေးနေတဲ့ရမရောပဲနေ အနောက်ကနေလိုက်ပြီးနောက်ကျတဲ့လိုပဲဖြစ်နေခဲ့ပါဗပိနေပတ်တို့စကားပြောနေတုန်းမှာပဲမြို့သမီငယ်လေးကိုဒီတို့ကသူတို့ရှိနေတဲ့အကြောင်းကြေအလေးကိုရောက်ရှိလာခဲ့ပြီးတော့တအိမ်လုံးကိုလည်းပြောင်းဆန်အောင်လှုပ်ပြခဲ့ပါဗါမြို့သမီငယ်လေးကိုဒီကအပါရှင်မြို့သမီကြီးကိုဖမ်းချုပ်ထားလိုက်ပြီးတော့သူတို့ရှာနေတဲ့ဘုဖနတ်ရဲ့အကြောင်းကိုတွေးမိသေးလားဆိုပြီးတော့လည်းမေးကြည့်ခဲ့ပါဗါကိုဒီနဲ့သူပါလာတဲ့ဝဝင်းကြီးကအိမ်ထဲမှာရှိတဲ့အကြောင်းတွေကိုလိုက်လံရှာဖွေကြည့်နေခဲ့ပြီးတော့ပတိုင်းမွေးအထူကြီးပောင်းနေတဲ့ဘတ်ကိုလည်းရှာတွေ့သွားခဲ့ပါဗါ ဒါပေမဲ့လည်းဘောင်ရန်းနဲ့ကပုံစံနဲ့တူနေခဲ့တာကြောင့်မို့လို့ဘတ်ကိုဒီတိုင်းပဲအကြောင်းကြီးတကောင်လို့ပဲထင်သွားခဲ့ပါရဲ့ဝဝင်းကောင်ကဘတ်မြင်မြုပ်ထားတဲ့ဘဖနနဲ့ငမွေးအော်တိုရှိတဲ့နေဟာကိုအနက်ခံရှင်ရှာတွေ့သွားခဲ့ပြီးတော့သူကအသိဆုံးသွားပြီဆိုပြီးတော့လည်းထမှန်ထင်လဲသွားခဲ့ကြပါရဲ့ဘတ်ကသူ့ကိုလိုက်ရောက်ဖက်ပြီးတဲ့ဂိုတီတို့ရဲ့အနောက်ကိုလိုက်ကြည့်ခဲ့ပြီးတော့ဘာဖြစ်လို့သူ့ကိုလိုက်ရှာနေရလဲဆိုတာသိအောင်လှောက်ခဲ့ပါရဲ့ အမှန်တကယ်တော 8, 4. 4. 5. 5့မြို့သိင်းငယ်လေးကိုတီတို့ဟာဒန်နိုင်လာပုံမြင်ထဲကစူတောင်းကျဲကိုလိုက်ရှာနေကြတာဖြစ်ပြီးတော့မလမလို့ခေါ်တဲ့လူကြီးကြီးကနေလည်းမြေပုံခොယုမြဲအကြောင်းကိုပြောပြနေကြပါတည်းဝဖနန်းနဲ့အကြောင်းကိုသာရှာတွေ့မယ်ဆိုရင်သူ့ကိုအကူအညီတောင်းပြီးမြေပုံကိုခොယုလူရနိုင်တဲ့ဖြစ်ကြောင်းဝဝဝင်ကိုပြောပြနေခဲ့ပါတည်းစူတောင်းပြဲကျဲအကြောင်းကိုကြားလိုက်ရတဲ့အခါမှာတော့ဘတ်ကားစိတ်ဝင်စားသွားကြပြီးတော့စုံစမ်းသွားတဲ့သူရဲ့အသက်ရှိချောင်းကိုပြန်ရအောင်စူတောင်းလို့ရနိုင်တယ်ဆိုပြီးတော့လည်းတွေးဝင်လာခဲ့ပါတည်းမြို့သိင်းငယ်လေးကိုတီတို့ကဒီတိုင်းပဲမြေပုံကိုတွားခုတ်ဖို့အတွက်ပြန်ထွက်သွားခဲ့ကြပြီးတော့ ပါတီရဲ့ပါမှာလည်းသူဆွ้นလို့လာတာကြပြီးဖြစ်တဲ့ငမွေးအုပ်ထုံးနဲ့ဗဖနက်ကိုတော့ပြပြယူခဲ့ပါတယ်ခွေးကလေးပါပြီကဘတ်ရဲ့အနအကိုလိုက်လာခဲ့ပြီးတော့မြေချင်းအောင်မမြုပ်ထားတဲ့ဘတ်ရဲ့ဗဖနက်လေးကိုလည်းပြန်ထုတ်ဖို့ပေးခဲ့ကသူတို့လည်းငလမ်းမှာဆိုတဲ့လူကြီးကြီးကိုတော့ရမယ်ဖြစ်ကြောင့်ပါပြီကိုပြန်ပြောခဲ့ပါတယ်ရာသွေးမှုတွေပြင်းနေတဲ့မြေပြချင်းတစ်ခုတည်းကိုလည်းဘတ်တို့ကခုံးဝင်လာခဲ့ကြပြီးတော့ဆူတောင်းပြဲကျရှိတဲ့နေရာကိုပြပေးနိုင်မယ့်မြေပုံကိုတော့ရောက်ယူဖို့အတွက်ထုတ်ခဲ့ကြပါတယ်ငလမ်းမှာလိုခတဲ့လူစိုးကြီးရဲ့ youngman လေးကိုလည်းဘတ်တို့ကခုံးဝင်လာခဲ့ပြီးတော့ဆူတောင်းပြဲကိုလမ်းပြပေးနိုင်မယ့်မြေပုံကိုလည်းလိုက်ရှာနေခဲ့ကတို့ချင်းမှာပဲလူစိုးကြီးငလမ်းမှာကသူရဲ့ခန်းထဲကိုဝင်လာခဲ့ပါတယ် စုပေါင်းပြခြေကိုလမ်းပြပေးနိုင်မယ်မြေပုံကိုလည်းဒေတာကြီးဒီလုံထဲမှာထည့်ထားခဲ့ပြီးတော့မြေပုံကိုယူလာပြတဲ့လူများကိုလည်းလူစိုးကြီးငလမ့်မကစကားပြောနေခဲ့ကပါစီယပမှာလည်းသူတို့စကားပြောနေတဲ့တွမှာဒေတာတွေကမြေပုံကိုခွဲယူဖို့လုပ်ခဲ့ပါတယ်ဒေတာကိုဖွင့်လိုက်တဲ့အခါမှာတော့အထက်မှာသူတို့ခြေနေတဲ့မြေပုံကိုတွေးသွားခဲ့ပြီးတော့သူတို့မျိုးအကျန်တူခုံးဝင်လာတဲ့ကြောင့်နောက်ကောင်ကိုပါထပ်မှန်တွေးသွားခဲ့ပါတယ်မြေပုံကိုခွဲယူဖို့လုပ်နေတဲ့ကြောင့်ကအခြားကြောင့်မဟုတ်ပဲနဲ့ပိုင်းရဲ့ချစ်သူလေး EKD ဖြစ်နေခဲ့ပြီးတော့နှစ်ယောက်သားပြန်တွေ့လိုက်ရတဲ့အခါမှာတော့အံ့ဩနေကြကြပါတယ် ဒေတာထဲမှာရှိနေတဲ့မြေပုံကိုလည်းနှစ်ယောက်သားကလုနေကြကြပြီးတော့စူတောင်းပြည့်ကျဲကသူ့တော်ဆိုးပြီးတော့လည်းဘက်ကပြောနေကြကတို့ချိန်မှာပဲဝဝင်းကြီးသုံးကောင်းနဲ့မြတ်သိမြင့်ငယ်လေးကိုရီကလည်းငလမကြီးရဲ့ရုံကနေကိုထမအောင်ရောက်ရှိလာခဲ့ပါတယ်။စူညာတန်နေကြငလမလူတို့ကြီးကဘက်တို့ကိုတည်ထားမိသွားခဲ့ပြီးတော့ ဒေတာရဲကမြေပုံကိုလည်းပြန်ပြီးလုယူဖို့အတွက်လာနေခဲ့တာပတ်စနဲကီတီရဲ့ဘက်မှာလည်းအခန်းထဲကနေအရင်ဆုံးထွက်ပြေးလာခဲ့ကြပါတယ်အခန်းထဲပြန်မှတော့ခွေးကလေးပါပီကအလဲစည်းနဲ့ဂျိုဆောက်နေခဲ့ပြီးတော့ပတ်တူရောက်လာတဲ့ချက်ချင်းမောင်းပြီးထွက်ပြေးသွားဖို့အတွက်ပြင်ဆင်နေခဲ့ပါတယ်ပန်နဲကီတီကပါပီလေးစီစီထားတဲ့တိုင်မှာမြေပုံကိုကွတ်တိရောက်လာခဲ့ပြီးတော့အနောက်ကနေလိုက်လာတဲ့အဆောင်ကြီးရဲ့လက်ကနေလည်းလုအောင်ထွက်ပြေးလာခဲ့ပါတယ်ငလမ်းမှာလူစုကြီးရဲ့လူတွေကပတ်တူရဲ့မြင်းလေးလေးကိုမိများလေးနဲ့ပြည့်ပြီးလန်တားစီနေခဲ့ကြပြီးတော့လဲဘတ်ကိုရောက်သွားတဲ့ကီတီရဲ့ဘက်ကလည်းမြေပုံကိုအသေးတဲ့လူနေခဲ့ကြပါတယ်တို့ချိန်မှပဲဘတ်ဆာကြောက်စရာကောင်းတဲ့လေချွန် အနကောင်လေးလိုက်လာတဲ့အဆောင်တွေကိုလည်းပြန်လဲကြည့်ခဲ့ပါဗါးအဆောင်လေးရဲ့ခြေထောက်မှာသူနဲ့ရက်ဆိုင်တုံးကတတ်ခိုက်ခဲ့တဲ့မြေခွေးကရှိနေခဲ့ပြီးတော့အရင်လိုမျိုးကြောက်စိတ်တွေကလည်းပြန်ပြီးတော့ပေါ်လာခဲ့ကမြင်းလဲမောင်းနေတဲ့ပပိကိုလည်းဒီထက်ပိုမြန်အောင်မောင်းပေးဖို့တောင်းဆိုခဲ့ပါတယ်ငလမ်းမလူတို့ကြီးကအခန်းထဲမှာရှိနေတဲ့မော်ဝင်ပစ္စည်းတွေကိုအသုံးပြခဲ့ပြီးတော့ပတ်တူထပ်ပြသွားတဲ့နောက်ကိုလည်းခြေရာခံလိုက်သွားခဲ့ပါတယ်ဝဝင်းကြီးတုံး गांव တဲ့မြေတိမြငယ်လေးကိုရီကလည်းဗပနဲ့နဲ့ကြောင့်ရဲ့နောက်ကိုနန်းခံလိုက်သွားခဲ့ပြီးတော့သူတို့သုံးဘက်စလုံးဟာဆူတောင်းပြေခြေကြီးရှိနေတဲ့မရဏတောက်ဦးကြီးတွေကိုဝင်သွားခဲ့ကြပါတယ် စမလေးကလေ ok းကမြ um ga, ေလဲမောင်းနေတဲ့ပပီကိုတီးထားမိသွားခဲ့ပြီးတော့သူကဘာလုပ်လဲဆိုပြီးတော့အပကိုမေးခဲ့ပါတယ်။အပပြန်မဖြေခင်မှာပဲပပီကသူ့ကိုယ်သူအရင်ဆုံးမိတ်ဆက်ခဲ့ပြီးတော့ကြောင်ကလေးကမှယဉ်ပြီးခဲ့တဲ့အပရဲ့တငယ်ချင်းဖြစ်တယ်ဆိုပြီးတော့လည်းပြောပြခဲ့ပါတယ်။ဒီလိုနဲ့ပဲပတ်တို့ရဲ့ဖွဲ့လိဟာမလနာတောအူကြီးရဲ့ဝင်ပေါက်ကိုယောက်လာခဲ့ပြီးတော့တုံးကားစလုံးကတဘက်မှာဖုံးခွဲထားတဲ့စိမ့်လန်းတဲ့တဲတော်ကြီးရဲ့ကိုလည်းရောက်သွားခဲ့ကြပါတယ်။ ပကားစုတောင်းပြည့်ကျဲရှိရာကိုလမ်းပြပေးနိုင်မယ်မြေပုံကိုထုတ်ကြည့်ခဲ့ပြီးတော့ဘယ်ကနေစပြီးသွားရမလဲဆိုတာကိုလည်းရှင်းပြနေခဲ့တာသူချိန်မှာပဲမြေပုံထဲကနေစာသားတချို့ထွက်လာခဲ့ပါတယ်စုတောင်းပြည့်ကျဲကိုအရင်ရှာဖို့အတွက်အရင်ဆုံးမြေပုံကန်ဆောင်ထားသူရဲ့စိတ်နေစိတ်ထားကိုအရင်ပြသရမယ်ဖြစ်ကြောင်းမြေပုံကပြန်ပြောပြခဲ့ပါတယ်ဘတ်ကားသူရဲ့လက်တဖက်နဲ့မြေပုံရဲ့စာမျက်နှာကိုထိကြည့်လိုက်တဲ့အခါမှာတော့အချိန်မှရှိနေတဲ့စိန်လန်းတဲ့တည်တော်ကြီးကနေမိတောင်းချော်ရည်တွေအပြည့်စီစစ်နေတဲ့တော်အုပ်ကြီးပုံစံကိုပြောင်းလဲသွားခဲ့ပါတယ် ကြိကလေပဲလို့မျိုးပဲမြေပုံကိုလည်းနဲ့ထိခဲလိုက်ပြီးတော့ဘာဖြစ်လာမလဲဆိုတာကိုစောင့်ကြည့်နေကြကကေတီရဲ့လဲမှာတော့တော်အကြီးကအစိမ့်ငွေတွေနဲ့ပြနေတဲ့ရှင်တော်ကြီးပုံစံကိုပြောင်းသွားခဲ့ပါတယ်သူတို့တွေဒီတော်အကြီးတဲကနေဘလိုလုပ်ပြီးဖျက်သွားရမလဲလို့ပြောနေခဲ့ကြပြီးတော့ခွေကလေးပါပြီးရပါမလဲမြေပုံကိုထပ်မှန်ထိကြည့်ခဲ့ပါတယ်သူကျသောနေပဲမြေပုံကိုခွေကလေးပါပြီးထိလိုက်တဲ့အခါမှာတော့အနေရှိနေတဲ့တေတော်ကြီးကလည်းလုံမကိုပြောင်းလဲသွားခဲ့ပြီးပန်းမွေးနေတဲ့ပြင်းနေတဲ့တေတော်ကြီးထွက်သွားခဲ့ပါတယ် ပပိယရဲ့ခြေတင်ပေဘတ်တူဟာသူတို့အပြည့်ခြေချရာကိုလဲတကူတွားလို့ရသွားခဲ့ပြီးတော့သူတို့ရဲ့နောက်ကိုလည်းကျန်တဲ့အဖွဲ့နှစ်ဖွဲ့ကလိုက်လို့မိလာခဲ့ပါတယ်။ပရမေါသောအခက်ဖြစ်တဲ့ဘန်ကင်းလန်းကိုလည်းဘတ်တူကရောက်လာခဲ့ပြီးတော့သူတို့ကိုတားစီမဲ့နင်းစီမန်တွေကလည်းမြေကြီးတွေကနေထွက်ပေါ်လာခဲ့ပါတယ်။တကုနိယဖြစ်တဲ့ပန်နေကီတီကိုလည်းနင်းစီမန်တွေကစတင်တားစီနေခဲ့ပြီးတော့တပတ်ကိုဖြတ်တန်းသွားလို့မြောင်းအောင်လုံနေခဲ့ပါတယ်။ဒါပေမဲ့နင်းစီမန်တွေကအခွေးကလေးပါပီကိုတော့တားစီမှုမပြုတ်လို့ပဲနဲ့ဒီတိုင်းဖြတ်တန်းသွားဖို့အတွက်ခွင့်ပြုပေးနေခဲ့ကပန်နေကီတီရဲ့ဘက်မှာလည်းသူတို့ကိုပါခေါ်သွားပေးဖို့ပြောခဲ့ပါတယ်။ ပါဘီကဆိပ်သာကောင်းမွန်တဲ့ခွေးတက်ကောင်းဖြစ်တာကြောင့်မို့လို့နေတိပန်တွေကသူ့ရဲ့ပြောစကားကိုနားခံနေခဲ့ကြပြီးတော့ပန်နဲ့ကီတီကိုလည်းလှူပေးခဲ့ကြပါဗျ။အနောက်ကနေလိုက်လာတဲ့ဂိုဒီနဲ့ငလမလူစိုးကြီးရဲ့ဘက်မှာလေပတ်တူရိုက်ဆိုင်ငယ်ရတဲ့နေစီပန်ကြီးတွေနဲ့စားတင်ချုံတွေ့ကြရပါဗျ။ငလမလူစိုးကြီးကသူ့စီမှရှိနေတဲ့မော်ပြစီတွေနဲ့နေစီပန်တွေကိုစားတင်တက်ခဲ့ပြီးတော့တစ်ဖက်ကိုလည်းဖြတ်တန်းသွားလို့ရအောင်ညှိစတာနေခဲ့ကဝဝညီသုံးကောင်းတဲ့ဂိုဒီရဲ့ဘက်မှာတော့တစ်တော်ရဲ့တစ်ဖက်ကိုလွင့်ဆင်သွားခဲ့ပါဗျ။ငလမလူစိုးကြီးကသူ့ရဲ့ရှိမှတားစီနေတဲ့နေစီပန်တွေကိုစားတင်မီနဲ့ရှုပ်ခဲ့ပြီးတော့တစ်ဖက်ကိုဖြတ်တန်းသွားလို့ရအောင်လှုပ်ခဲ့ပါဗျ ဒီကူပေါ်မှာထမန်တိုက်ပွဲဖြစ်ခဲ့ကြပါသေးတယ်။ပတ်တူရဲလက်ထဲမှာရှိနေတဲ့မြေပုံကိုလည်းအားလုံးကလူးယူဖို့ကြိုးစားနေကြပြီးတော့ KD နဲ့ဘက်ကအချိန်မှရှိနေတဲ့လူစိုးတွေကိုပြန်ပြီးတိုက်ခိုက်ခဲ့ကြတာကသူချိန်မှာပဲပတ်ရဲသားတွေကိုလေချွန်တန်းကြီးကဝင်ရောက်လာခဲ့ပါသေးတယ်။ မြောမာကျန်ခဲ့တဲ့မြေခွေးကတိုက်ပွဲကြားထဲမှာထမှပေါ်လာခဲ့ပြီးတော့တစ်ခါပဲသိဖို့ကျန်တော်ရဲ့ဘက်ရဲ့အတက်ကိုလည်းနှုတ်ယူပူလာနေခဲ့ပါဗက်ကသူ့ရဲ့လက်ထဲမှာရှိနေတဲ့မြေပုံကိုထားခဲ့ပြီးတိုက်ပွဲကြားကနေထွက်ပြေးသွားခဲ့ပြီးတော့ကတီတိုးရဲ့ဘက်မှလည်းအဝေးကိုထွက်ပြေးသွားတဲ့ဘက်ကိုအန်အောသွားခြေနေခဲ့ပါဗာပီကဘတ်ရဲ့နောက်ကိုပြေးလိုက်သွားခဲ့ပြီးတော့အရန်ကိုကြောက်လန့်နေတဲ့ဘတ်ရဲ့ပုံတံကိုလည်းတွေ့သွားခဲ့ကသူတန်းနိုင်တဲ့ဘက်ကနေလည်းအားပေးပြီးတော့နှဲ့သိပေနေခဲ့ပါမြေပုံကိုတော့မြေသမီးငယ်လေးကိုထီကလွေးယူသွားခဲ့ပြီးတော့ဒုတိယအခက်ဖြစ်တဲ့ပုံရင်းရောက်တက်တော်ကြီးရဲ့ကိုလည်းထမှရောက်သွားခဲ့ပါ ဝဝင်းကြီးတောင် गांव နဲ့ဂိုရီတို့အရင်ဆုံးကနေခဲ့တဲ့အိမ်လေးကိုလည်းပြန်ပြောင်းနေခဲ့ကြပြီးတော့ချက်ချင်းပဲအိမ်ထဲကိုဝင်ပြီးတော့တွားရောက်အားယူခဲ့ကြပါဗျ။မြသည်မိငယ်လေးဂိုရီးယားတကယ်တမ်းမှာတော့ပြောရှင်ညာကောင်းတဲ့မိသားစုလေးကိုပိုင်ဆိုင်ဖို့အတွက်စူတောင်းပြည့်ကျဲကိုလိုက်ရှာနေတာဖြစ်ပြီးတော့ဝဝင်းကြီးတောင် गांव ရဲ့ဘက်မှာတော့ဂိုရီရဲ့စူတောင်းကိုမတည်ခဲ့ကြပါဘူး။ပုံရိပ်အောင်အိမ်လေးထဲမှာပဲဂိုရီတို့ရဲ့မိသားစုတွေကအားယူခဲ့ကြပြီးတော့ခဏလောက်နေမှာခီးဆက်သွားကြဖို့အတွက်လုပ်ခဲ့ပါဗျ။ဒါပေမဲ့မြေပုံကပြန်ခ o ယူမဲ့အကြောင်းလေးကီတီတို့ရဲ့အဖေဟာဂိုရီတို့ ਨਾਲ နေတဲ့အိမ်လေးကိုရှာရသေးသွားခဲ့ပြီးတော့အဲဒီမှာရှိနေတဲ့မြေပုံကိုလည်းစတင်ခ o ယူခဲ့ပါဗျ သူရဲ့ကိုပိုင်းဒုတိယအခက်ခဲဖြစ်တဲ့ပုံရင်းအောင်ကဘာလေးကိုဇင့်ခော့မိသူတို့ဖြစ်သွားခဲ့တာသူဆုံးရှုံးသွားခဲ့တဲ့အသက်၈ချောင်းကိုလည်းပြန်ပြီးတော့မြင်အောင်နေခဲ့ပါတယ်။အပြိမ်းမမှာတော့ဂိုလီတို့ရဲ့မိသားစုလေးနဲ့ခွေးကလေးပါပြီးတော့ကပြသနာတက်နေခဲ့ကြပြီးတော့ပုံရင်းအောင်ခန်းထဲကိုရောက်သွားတဲ့အပည့်ရဲ့ပမာတော့အရာအလုံးကိုမေ့ရောက်နေခဲ့ပါတယ်။သူဆုံးရှုံးသွားတဲ့အသက်၈ချောင်းလုံးကသူ့ကိုစကားပြန်ပြောနေခဲ့ကြပြီးတော့အရင်တုန်းကလိုဒုက္ခရောက်ဆန်မာနာကြည့်တဲ့ဘဖနက်ကြောင့်လိုပဲနေတိုင်းသွားသားမှဆိုပြီးပြောနေခဲ့ပါတယ်။ တို့ချိန်မှာပဲပဟဟာလေချုံတံကိုထမ်းမှန်ချားခဲ့ရပြီးတော့လူရှိနေတဲ့ပုံရောင်ခန်းကြီးတဲကိုလည်းမြေခွေးမော်ဆူကထမ်းမှန်ရောက်ရှိလာခဲ့ပါရယ်အမှန်တကယ်တော့ဘတ်နဲ့တက်ခက်ခဲ့တဲ့မြေခွေးဟာတမ်းမှန်မော်ဆူတကောင်မောင်ပဲနဲ့တကူကောင်းဆန်မှနာကြည်သူတွေရဲ့ဝင်းကြီးနေကိုလာယူနေတဲ့အေးမင်းမဲဖြစ်ပါရယ်ဘတ်ရဲ့နောက်ဆုံးကျနေတဲ့အတတချောင်းကိုလည်းနှုတ်ယူဖို့အတွက်조사နေခဲ့ပြီးတော့စူတောင်းပြေကျစီမှာအတတကိုချောင်းပြန်ရဖို့အတွက်တွားရောက်စူတောင်းတဲ့နေဖြစ်ကြောင်းအေးမင်းကထင်ကြောင်းပြောဆိုခဲ့ပါရယ်ဒီလိုနဲ့ပဲပဟဟာပုံရောင်ခန်းထဲကနေအသေးတံထွက်ပြေးလာခဲ့ပြီးတော့ သူရဲ့အဖွဲသားလေးဖြစ်တဲ့ KD နဲ့ဘာဘီကိုဗာပြစ်သွားခဲ့တာပတ်ဒီလိုဖြစ်နေတာကိုမြင်လိုက်ရတဲ့ခါမှာတော့ KD ရဲပါမလည်းတုံတခုကိုသတိထားမိသွားခဲ့ပါရဲ့။မကြာခင်မှာလည်း සු တမ်းပြေခြေကြီးရှိတဲ့နေရာကိုဘက်ကရောက်ရှိလာခဲ့ပြီးတော့မြေပုံထဲကပြထားတဲ့ဒါရီ සු တမ်းမှုတွေပြင်ဆင်နေခဲ့ကဘက် සු တမ်းမှုလုံးလုံးနေတော့မှပဲ KD ကလာရောက်တားစီခဲ့ပါရဲ့။အဖွဲသားလေးကိုသိစားပါပြီးဗာပြေလိုတယောက်တဲ့ထပ်ပြေးသွားရတယ်လို့ KD ကမေးလီခဲ့ပြီးတော့ဘာစီရဲ့ဘက်မှာလည်းသူရဲ့အနောက်ကိုအသိမင်းကလိုက်လာနေပြီဖြစ်ကြောင်းပြင်ရှင်းပြခဲ့ပါရဲ့။သူ့မှာအသက်တချောင်းပဲရှိတော့တယ်ဆိုတာနဲ့အသက်ကိုကြောင်းပြအောင်ပြန်ပြီး සු တောင်းရလိမ့်မယ်ဖြစ်ကြောင်းကိုရှင်းပြနေခဲ့ပြီးတော့မြေတမင်းငယ်လေးကိုဒီနဲ့ငလ သူတို့လိုချင်နေတဲ့သူ့ကိုတောင်းဖို့တော့ဗက်စီမာရှိနေတဲ့မြေပုံကိုလုယူနေခဲ့ပြီးတော့ဝဝွင့်ကြီးတုံး गांव ကလည်းဂိုရီတွေဆူတောင်းပြေးနေတဲ့မြေပုံကိုအတင်းလုယူပစ်နေခဲ့ပါတယ်။တို့ချိန်မှာပဲသူတို့ရဲ့အောက်မှရှိနေတဲ့ဆူတောင်းပြေးကြကြီးကအပေါ်ကိုတက်လာခဲ့ပြီးတော့ကျေဘော်ကလည်းပြောင်းကြတော့တဲ့သူတွေကိုလည်းထေဆုံအောင်လုပစ်နေခဲ့ပါတယ်။မြသမင်းငယ်လေးဂိုရီကမြေပုံကိုတွားရောက်ယူနိုင်ခဲ့ပြီမေဝဝွင့်ကြီးတုံး गांव ကတော့အောက်ကိုပြောင်းကြမလို့ဖြစ်နေခဲ့ကဂိုရီရဲ့ဘက်မှာလည်းဆူတောင်းပြေးကြကိုဆွံ့လုပ်ပြီးဝဝွင့်ကြီးတုံး गांव ကိုတွားရောက်နေပေးခဲ့ပါတယ်မြသမင်းငယ်လေးဂိုရီက"သင်မတကယ်လိုအပ်တာဘာလဲဆိုတာကိုသိရွာခဲ့ပြီးတော့သင်မကိုဆောင်းရှောက်ပြီးနေတဲ့ ငလမလူစိုးကြီးကိုလည်းကီတီတို့ကတိုက်ခိုင်းနေခဲ့ပြီးတော့သူယူလာခဲ့တဲ့မောင်ဝင်းအကြီးတဲကိုပဲပြန်ပြီ प प းတွန်းချခိုင်းလိုက်ကအခုအပတ်စုတောင်းရမယ့်အလဲကိုလည်းယောက်လာခဲ့ပါတယ်ခွေးကလေးပါပီကအပတ်နဲ့စကားပြောနေခဲ့ပြီးတော့တကယ်ပဲအသက်ကိုချောင်းကိုပြန်လိုချင်တာလားလို့မေးနေခဲ့ကပါပီကလည်းသူ့ဘက်တချက်လုံးမှအသက်တချောင်းနဲ့ပဲနေလာခဲ့ရတဲ့ဖြစ်ကြောင်းပြောပြခဲ့ပါတယ် တို့ချိန်မှာပဲသူရဲ့နောက်ကိုလိုက်လာတဲ့တင်မင်းကပြန်ပေါ်လာခဲ့ပြီးတော့စူတောင်းပြည့်ကျေကြီးပေါ်မှာတက်ခိုက်ဖို့အတွက်စင်ခေါ်နေခဲ့ကဘသူမှဝင်လာလို့မရအောင်မိတော့စီဝိုင်းကြီးတစ်ခုကိုလည်းတားစီခဲ့ပါရင်ကိတေကပိုင်ရဲ့ပြောစကားတွေကအမှန်တည်းဆိုတာယုံကြည်သွားခဲ့ပြီးတော့တင်မင်းကလည်းအနိုင်ယူဖို့အတွက်အော်ပြောနေခဲ့ကပိုင်ရဲ့ဘက်မှာတော့အရင်တိုင်းသူသေးရမှာကိုပဲကြောင်းနေခဲ့ပါတယ် အပြင်မှာခွေးကလေးပါပြီးပြောတဲ့စကားကိုပြန်တိရရသွားခဲ့ပြီးတော့သူရဲ့ရှိမှရှိနေတဲ့ဒေမင်းကိုလည်းပြန်တက်ခတ်ခဲ့ပါရီဒေမင်းကအပည့်ရဲ့နောက်ဆုံးကျန်နေတဲ့အတက်ကိုနှုတ်ယူဖို့တရတကယ်စူးစမ်းလာခဲ့ပြီးတော့ပိုင်ရဲ့ဘက်ကလည်းသူရဲ့အဖွဲ့သားတွေနဲ့တွဲပြီးတက်ခိုက်မှုကိုပြုလုပ်ခဲ့ပါရီဒဂုပေါင်းဆာမာနာကြီးတဲ့ပိုင်ရဲ့စိတ်တွေကလည်းပြောင်းလဲသွားခဲ့ပြီးနော်ဒေမင်းရဲ့ဘက်ကလည်းအပည့်ရဲ့မြေလုံးထဲမှာရှိနေတဲ့အကြီးတွေကိုတွေးသွားခဲ့တာပတ်ဟာအရင်တုန်းကသူတို့တို့ယူခဲ့တဲ့အတက်ရှည်ချောင်းလိုမျိုးဒဂုပေါင်းဆာတဲ့မရှိတော့ဘူးဆိုတာကိုလည်းသိသွားခဲ့ပါရီတက်ခိုက်နေတဲ့ဓာတွေကိုလည်းဒေမင်းကရဲတန်းခိုင်းလိုက်ပြီးတော့ ဒီတခါတော့လှုပ်ပေးလိုက်မဲ့ဖြစ်ကြောင်းကိုလည်းပြောပြခဲ့လိုက်ကမိတော့ကြီးလေးသားတွေကိုဝင်ပြီးတော့လည်းပြောက်ွက်သွားခဲ့ပါတယ်။ပတ်ရဲ့ဖွဲ့သားတွေဖြစ်တဲ့ပါပိနေကီတီတို့ကလည်းသူစီကိုယောက်လာခဲ့ပြီးတော့အရာအလုံးပြီးဆုံးသွားပြီဆိုပြီးတော့လည်းပြောနေခဲ့ပါတယ်။ဒါပေမဲ့မောင်ဝင်အိတ်တဲကိုပြောက်ချသွားတယ်လူတော်ကြီးငလမကကပြန်ထွက်ပေါ်လာခဲ့ပြီးတော့ပတ်တို့စီမှရှိနေတဲ့မြေပုံကိုလည်းလှုပ်ယူဖို့စူးစားခဲ့ပါပါတယ်။လူသမင်းငယ်လေးကိုတီပါဝင်ပတ်တို့ဖွဲ့အားငလမကြီးကိုပူပေါင်းတက်ခဲ့ကြပြီးတော့သူတို့ရဲ့လက်ထဲမှာရှိနေတဲ့မြေပုံကိုလည်းသသားစီဆုံးဖြတ်ပြစ်ခဲ့ကြပါတယ် မြေပုံပြသသေးတဲ့အခါမှာတော့သူတို့ရဲ့အောင်းမှရှိနေတဲ့ဆူတောင်းပြည့်ကျဲကြီးကမျောချပြက်စီးလာခဲ့ပြီးတော့ပပအဝင်ကျန်တဲ့သူတွေအလုံးကလည်းတစ်ဖက်မှရှိနေတဲ့တောင်ကုန်းတစ်ခုပေါ်ကိုပြည့်ထက်သွားခဲ့ကြပါတယ်။ငလမလူစိုးကြီးရဲ့ခန္ဓာကိုယ်ဟာအကြီးလုံးနေခဲ့တာကြောင့်မို့လို့ဆူတောင်းပြည့်ကျဲကြီးရဲ့မျောစီးနေကြမှာညံ့နေခဲ့ကပ ாக்கு ဲမှုနဲ့အတူပါသွားခဲ့ပါတယ်။ဆူတောင်းပြည့်ကျဲကြီးប ாக்கு ဲသွားတဲ့အခါမှာတော့လာပါတဲ့လင်းမောင်လေးတွေကအားကိုပြုတ်ချလာခဲ့ပြီးတော့အားလုံးရဲ့ပါမှာလည်းအမောင်လေးတွေကိုကြီပြီးအောင်းဝင်နေကြပါတယ်။မြို့သင်းငယ်လေးခေါရီကသူမှအမြဲတမ်းလိုချင်နေခဲ့တဲ့မိသားစုចောင်းကိုလည်းဝန်ခံခိုင်းလိုက်ပြီးတော့ အခုရှိနေတဲ့သူတွေကသူ့ရဲ့စုတော်မဲဖြစ်တယ်လို့လည်းပြန်ပြောပြခဲ့ပါဗျ။ဘဝနဲ့နဲ့ကြောင့်လေးဘက်ကလည်းအရင်တုန်းကလိုဒီကိုကောင်းဆန်နေသူမဟုတ်တော့ဘဲနဲ့သူ့ရဲ့ဘေးမှာရှိနေတဲ့ငယ်ချင်းတွေကိုလည်းခ ्यु ဆိုင်လာခဲ့ပါဗျ။ဇလံရဲ့နောက်ဆုံးမှာတော့ဘတ်ဟာခွေးကလေးပါဘီကိုသူ့ရဲ့လက်ထောက်ဖြစ်ခန့်အပ်ခဲ့လိုက်ပြီးတော့အခြားမျိုးပါရှိနေတဲ့ရနာတို့ကိုခိုးယူဖို့အတွက်လေတစည်းနဲ့ထွက်လာခဲ့ကြတာကဇလံလေးကလည်းဒီညမှာပဲပြီးဆုံးသွားခဲ့ပါဗျ။အခုထက်သာပြီးသားဇလံလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ లై က်လုပ်ခဲ့ဖို့မမေ့ပါနဲ့။နောက်ထပ်ဗီဒီယိုသေးတဲ့အပြောက်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရင်ကောင်းသောနေ့ရက်လေးတွေကိုပန်ဆန်ကြပါစေလို့ဆုတောင်းပေးလိုက်ပါဗျ။